များအားလုံးပဲမင်္ဂလာပါရှင်။ကလေးကျမရေလိုရာမေးအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့ဖျားပြီးတက်တက်တဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီအစီအစဉ်မှာပါဝင်ဆွေးနွေးဖို့အတွက်မှုရရဲ့ပင်နိုင်ဆရာဝန်ဖြစ်တဲ့ဒေါက်တာကစ်ကိုလည်းမှုရနဲ့အတူဖိတ်ခေါ်ထားပါရစေရှင်။ဆရာကြီးမင်္ဂလာပါရှင်။ဟုတ်ကဲ့ပါဆရာ။ပထမအဦးဆုံးအနေနဲ့ကဆရာဖျားပြီးတက်တယ်ဆိုတာကဘလို့ကလေးငယ်တွေမှာအဖြစ်များတာလဲ။နောက်တစ်ခုကဘလို့အဖျားမျိုးကတက်စီတာလဲဆိုတာကိုအရင်ဆုံးဆွေးနွေးပေးပါအောင်ဆရာ။โอเคကျွန်တော်ဒီဖြားပြီးကက်တက်တဲ့အချိန်လေးကဘယ်လိုကလေးတွေမှာဖြစ်များလဲဆိုတာတော့လေဒီဘယ်လိုကလေးရလို့အတိအကျမရှိဘဲတော့ကလေးတိုင်းမှာဖြားကြည့်ရင်တက်နိုင်တာเนาะအဲ့တော့ကျွန်တော်တို့ကလေးအများစုအထူးသဖြင့်6လအသက်6လကျော်ကနေဒီ9နှစ်အတွင်းကလေးတွေမှာဒီအဖြားကြည့်ရင်တက်နိုင်ကြီးကလေးတိုင်းမှာရှိပါတယ်ပေါ့เนาะတချို့ကလေးတွေကတော့အဲ့လိုမျိုးဖြားကြည့်ရင်တက်တတ်တာရှိလို့တချို့ကလေးတွေကလည်းသူတို့တက်တတ်မှာတစ်ခါတော့ပဲတက်ဖို့ကလည်းရှိမယ်ဒီမတက်ဖူးတဲ့ကလေးတွေလည်းရှိပါဘူးเนาะအဓိကတော့သူကဘလို့အဖြားမျိုးကတက်တတ်လဲဆိုတော့သူကအဓိကတော့ဒီခန္ဓာကိုယ်အပူချိန်မြင့်တယ်ဘလို့အဖြားမျိုးမဆိုနော်ဒီ9နှစ်ယောက်ကလေးတွေတက်နိုင်တယ်ရှိတယ်ဒါပေမဲ့အများစုတွေ့ရတာကတော့ဒီတို့ဒီ virus ကြောင့်ဖြစ်တဲ့တုတ်ကွေးဖျားတွေပေါ့နော်သူတို့ကအဲ့ဒီဖျားတွေကြောင့်တက်တာပုံများတယ်ပေါ့နော်ပြီးတော့ဘယ်လိုလဲဆိုတော့အဖျားခန္ဓာကိုယ်အပူချိန်ကအဓိကပေါ့နော်ဘယ်လိုကလေးတွေမှာတက်တယ်လဲဆိုတော့ခန္ဓာကိုယ်အပူချိန်103 104ကျော်လာတဲ့ကလေးတွေဆိုရင်တော့ဒီတက်နိုင်ကြီးအရေးများတယ်ပေါ့နော်အဲ့တော့ဒီဖျားပြီးတက်တဲ့ခါရဲ့ဒီထူးခြားချက်တွေပြဿနာတွေကဘာလဲဆိုတော့သူကဖျားပြီးတက်တဲ့ကလေးတွေကဒီအန်ဒီရရှိလာလို့ပြောရင်မရှိဘူးရှိဥစားဒီဖျားပြီးတက်ရုံတက်တက်ကလေးတွေကအဖျားကျသွားရင်ဒီအတက်ကျသွားရင်အဲ့ဒီမရှိဘူးဒီနောက်ဆက်တွေမရှိဘူးဒါပေမဲ့ပြဿနာပါလဲဆိုတော့ကလေးအမိအရန်စိတ်ပူစရာပေါ့နော်တက်တယ်ဆိုတော့ဒီမိပါတဲ့စိတ်ပူတာပေါ့နော်အကုန်လုံးပြားကြီးခက်ကုန်တာကြီးရှိတယ်ပြီးရင်ဒီအရက်ထဲကပြောတာကြီးရှောက်လုံးမိတာကြီးရှိတော့အဲ့ဒါကြောင့်ကလေးတွေပူတို့ခွာရောက်သွားတာရှိတတ်တာပေါ့နောက်တစ်ခုကတော့ဒီဖျားပြီးတက်တာကိုစိတ်ပူစရာမရှိဘူးလို့ဆရာဝန်တွေကအမြဲတမ်းပြောတော့သူတို့ကတကယ်စိတ်ပူရမယ့်အချိန်တွေမှာမပူမိရတယ်ရှိတာပေါ့ဘာလို့လဲဆိုတော့ဒီကလေးတယောက်တက်ဖို့ဆိုရင်အကြောင်းရင်းတွေဒီမဟာခု10ခုမကောက်ရှိတာဘူးเนาะအဲ့ထဲကမှဒီဖြားပြီးတက်တဲ့တကူကပဲစိတ်မပူတာဖြစ်ပြီးတော့ကျန်တဲ့အတက်ယောဂအားလုံးစိတ်ပူရတယ်လေအဲ့တော့အဓိကတော့ဒီဖြားပြီးတက်တဲ့အချိန်မှာဒီစိတ်မပူရတက်တာကဒါမှမဟုတ်စိတ်ပူရရဲ့အကြောင်းရင်းကြောင့်တက်တာကဖွဲ့ချနိုင်မှုကအရေးကြီးတာပေါ့เนาะအဲ့တော့ကျွန်တော်တို့ဒီဖြားပြီးတက်တာဘယ်လိုမျိုးလဲဆိုတာကိုပြောပြအောင်ပြီးတော့ကလေးတယောက်ကျွန်တော်တို့ကတက်တယ်ဆိုရင်ကျွန်တော်တို့အဓိကဖြားလားမဖြားလားအရေးကြီးတာဆိုတော့မဖြားဘူးဆိုရင်ဒါဖြားပြီးတက်တယ်ဆိုကိုပြောလို့မရတော့ဘူးတစ်ခုခုဖြစ်နေပေါ့เนาะဒီယောဂကိုရှားတော့အဲ့တော့ဒီကဖြားရမယ်ကလေးကပြီးဖြားပြီးရင်ဒီအရန်အပူချိန်မြင့်လာတယ်နော်တက်အဲ့မှာတက်သွားနိုင်တယ်တက်သွားတဲ့အချိန်မှာပါလဲဆိုအများအားဖြင့်15မိနစ်မကျော်တက်ဘူးနော်ဒီပုံမှန်ဖြားကြည့်ပြီးတက်တာပြော15မိနစ်မကျော်တက်ဘူးပြီးရင်သူကလို့တက်တဲ့အချိန်မှာသူကလို့ခြေလက်တွေတောင့်တင်းသွားရရှိရမျက်ဖြူလန်လန်လန်ရှိရဆိုတော့မိဘတွေကစိတ်ပူကြတာပေါ့နော်ဒါပေမဲ့ဒီ15မိနစ်မကျော်တဲ့အတွက်ဘာမှတော့မဖြစ်ဘူးအဲ့ဒီအချိန်မှာဒီကလေးတွေစီးသွားတာဝမ်းသွားရတယ်ရှိတတ်တယ်နော်ဒါလည်းပုံမှန်ပါလေအဲတခုဂူးဆိုင်ပေးရတော့ဒီရှာရီပိုင်ကိုက်မိတာလေးတခုတော့ဂူးဆိုင်ပေးရပါနော်ဒီပါဇက်ကလေးကိုတစ်ချက်ကြည့်ပေးရင်တော့ရပါတယ်ပါဇက်ထဲကိုလည်းဘာမှရှောက်ထည့်ဘူးလို့နော်ပြီးသွားရင်သူကလို့တက်ပြီးသွားရင်သူကလို့သတိလစ်သွားမျိုးမဟုတ်ဘူးအိတ်မောကြတာနော်ပြီးပုံမှန်တိုင်းအသက်လေးရှူရဲအိတ်သွားတယ်ပေါ့နော်ပြီးရင်တို့အဖျားကြအောင်လုပ်ရတယ်အဲ့တော့ဒီဖျားပြီးတဲ့လက္ခဏာလေးတွေကိုဒီကတော့15မိနစ်မကျော်ဘူးဆိုတာဒီမှတ်ထားရင်တော့ပေါ့နေတော့ဒီအရန်စိတ်ပူလာမပူလာခွင့်နိုင်တာပေါ့နော်ဟုတ်ကဲ့ပါဆရာအဲ့ကလေးကဖြားပြီးတက်တက်တဲ့အခါကျတော့နောက်ဆက်တွဲအနေနဲ့ပေါ့နော်ဒါတွေကခဏပြန်ဖြစ်နိုင်လားဒါမှမဟုတ်လို့ရှင်လေဒီနောက်ဆက်တွဲညံရီတွေထိခိုက်သွားတာမျိုးရှိနိုင်လားနောက်ပြီးတော့ဘယ်လိုမျိုးဘာတွေဖြစ်သွားနိုင်လဲပေါ့နော်နောက်ဆက်တွဲအနေနဲ့ကဟုတ်အဲ့ဒါတော့လေဒီကလေးတွေကဖြားပြီးတက်တဲ့အချိန်မှာနောက်ဆက်တွဲရှိလားဆိုရင်ဖြားပြီးတက်တဲ့ကလေးတိုင်းမှာနောက်ဆက်တွဲမရှိပါဘူးငယ်တော့ဖြားဘူးတယ်တက်ဘူးတယ်တစ်ခါတက်ဘူးတယ်ဒါမှမဟုတ်ဖြားတိုင်းတက်တယ်ဥမာတစ်နှစ်ကိုတစ်ခါတော့တက်ဘူးတယ်နှစ်ခါတော့တက်ဘူးတယ်ပေါ့အဲ့ကလေးတွေကတော့ပုံမှန်တိုင်းပဲကြီးပြင်းပါတယ်ဒီအုံးနောက်ကိုထိခိုက်တာမျိုးလည်းမရှိဘူးတော့တခြားချွေးနေတာလည်းဘာမှမရှိဘူးပေါ့ဒီဖြားပြီးတက်ရုံတက်ကလေးတွေမှာဒီနောက်ဆက်တွဲဆိုတာမရှိပါဘူးအဲ့တော့ကျွန်တော်တို့ကဘာကိုအဓိကထားလဲဆိုတော့ဒီဖြားပြီးတက်တာမဟုတ်တဲ့တခြားအကြောင်းအရာတွေကိုအဓိကထားတာပါဆိုအဲ့တက်တဲ့အချိန်မှာ तू ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ပြောလို့မဖြားဘဲနဲ့များတက်နေလားပြောကလေးကဖြားတော့ဖြားပါရဲ့ဒီတက်သွားတဲ့အချိန်မှာ15မိနစ်ကျော်နိုင်ဘလောက်ဒီအတက်ကမကြောက်စတဲ့တက်နေလားပေါ့တချို့ကလေးကတော့ဒီတကိုယ်လုံးတက်တာမဟုတ်ဘူးတချမ်းနဲ့ကွက်ပြီးတက်နေတာမျိုးဆိုလို့ဒါဖြားပြီးတက်တာမျိုးပေါ့ဘောနော်ဒီအုံးလောက်မှာတစ်ခုခုဖြစ်တာမျိုးနောက်ပြီးတော့တချို့ကလေးကတက်တယ်တက်ပြီးတော့ကောင်းလေးအိပ်ပျော်မသွားဘူးနိုးရည်ပြန်လန်းမလာဘူးနော်တတိကောင်းကောင်းမရဘူးဒါဆိုလည်းဒီအုံးလောက်မှာတစ်ခုခုဖြစ်တာဖြစ်နိုင်တာပေါ့နောက်တစ်ခုကဒီဖြားပြီးတက်တဲ့ကလေးကဒီဖြားကြအောင်လုပ်လိုက်ရင်ဒီတက်တဲ့ဟာလေးထပ်ပြီးမဖြစ်ရဘူးနော်ဒီတရတွေလွယ်လုံးဖြစ်ရင်တစ်ချိန်ပေါ့ဖြားကြအောင်လုပ်နိုင်တော့နှစ်ကြိမ်လောက်ပဲဖြစ်နေတာပေါ့အဲ့လိုမဟုတ်ဘူးတရထဲကိုတက်တယ်နားသွားရင်တက်တယ်သုံးလေးကောင်လောက်ဖြစ်တယ်ပေါ့နော်ဒါဆိုရင်ဒါဒီဖြားပြီးတက်တာမဟုတ်တော့နောက်တစ်ခုကဒီခေါင်း
ပြုတ်ကြတာတို့ချော်လေးတာတို့ကြောင့်ခေါင်းကိုထိထားရှိတာတို့ဒါမို့နားပြည့်ယူနေရလို့ပေါ့ရှိရဆိုတဲ့ဒီအုံနောက်ထဲကိုဟိုယောဂပူဝင်နေတာရှိတာပေါ့နော်အဲ့တော့ကျွန်တော်တို့ကဖျားပြီးတက်ရင်နောက်ဆက်တွေဘာဖြစ်လဲဆိုဖျားပြီးတက်လို့တော့နောက်ဆက်တွေဘာမှမဖြစ်ဘူးအဲဒီတက်တဲ့အချိန်မှာဖျားပြီးတက်တယ်လို့ထင်ပြီးတော့ဒီတခြားကုသမှုတွေတခြားမယူလိုက်မိတာတို့ဆေးရုံဆေးကောက်မသွားလိုက်တာတို့ကြောင့်ပဲဖြစ်တဲ့နောက်ဆက်တွေများတာတခြားကြောင်းတွေလို့ဘယ်လိုကြောင်းတွေလဲဆိုတော့ဒီအုံနောက်အမေပါရောင်သွားတာတို့ဒီအုံဒါမှအုံနောက်တစ်ခုလုံးကိုးကြောင်းရောင်တာနောက်တစ်ခုကကလေးအတက်ယောဂါရှိတာပေါ့နော်အတက်ယောဂါဆိုတာဒီကလေးတွေမှာလည်းရှိရအရက်ထဲမှာတော့ဒီဝယ်ယူပြတယ်လို့ပြောကြတာဒါတော့ဒီကလေးတွေမှာလည်းရှိရအဲ့လိုအတက်ကြီးရဲ့ဒီလူကြီးဖြစ်တဲ့တွေလည်းရှိတာဒီအတက်ယောဂါကျတော့သူဖျားရတယ်မဆန်ဘူးကလေးရဲ့အုံနောက်တွေရဲ့စစ်လိုင်းတွေကဒီယောဂါတစ်ခုအနေနဲ့ခဏခဏတက်တက်တဲ့တော့အခုလည်းတက်တယ်သူနောင်လဲလို့ရပ်ဖက်ရကတက်နိုင်တယ်ပေါ့နော်တချို့ဆိုလည်းမကြခဏတက်နိုင်တဲ့အတွက်ကျွန်တော်တို့ဒီအတက်ကြတွေကို20လုံးနဲ့ချီပေးရအောင်ရှိတာဘူးအဲ့တော့ကျွန်တော်တို့ဒီဖျားပြီးတက်တဲ့ကလေးတွေမှာဘာကိုယူဆရမလဲဆိုတော့ကိုယ်ကလေးကဒီကျွန်တော်တို့ပြောခဲ့တဲ့လက္ခဏာတွေပေါ့နော်ဒီဟိုတက်တာအရင်ကြာနေလားတက်ပြီးတော့မတက်ပါဘူးလားပြီးတော့တခြားခေါင်းထိထားရင်နားပြည့်ပါရင်ဒါကြီးရှိနေလားလို့ဒါတွေကိုယူဆိုင်ဖို့လိုတာပေါ့အဲ့တော့ကျွန်တော်တို့ကပုံမှန်ဖြစ်တော့ဒီတက်ပြီဆိုရင်လို့အိမ်မှာဒီရှေးဟိုးတူနာပြုစုတာတစ်ပိုင်းပေါ့ပြီးတော့ရင်ဆေးရုံဆေးကောက်တော့အများကြီးညွှန်တယ်ဘာလဲဆိုတော့ဒီပုံမှန်တက်တာဟုတ်မဟုတ်ဆိုတာကျမရဲ့ဝန်ထမ်းခွဲတာစိတ်ချလို့ပေါ့နော်ကိုယ့်ကိုအိမ်မှာဆုံးဖြတ်ပေါ်ရမှုလည်းကိုဒါပေမဲ့ဒီမြန်မာအခြေအနေရောတချို့ကြောင့်လည်းဆေးရုံဆေးကောက်တော့ဟိုရွာတွေကူးရတာတွေတညလုံးသွားရဆိုတာရှိတဲ့ဟာမျိုးကြီးကြတယ်တော့ဒီကိုယ်ကလေးကဖျားပြီးတက်တာဟုတ်မဟုတ်ကိုယ်တိုင်ခွဲခြားနိုင်တော့မလို့ဝင်တယ်လေမရောက်ရအောင်သွားကြမလို့ပေါ့နော်ဆေးရုံဆေးကောက်လူရယ်လည်းမရောက်ရအောင်သွားဖို့လူရယ်ဆိုတာသိရမှာပေါ့အဓိကတော့အဲ့ဒီချက်ဟုတ်ကဲ့ပါဆရာအကယ်၍များပါတော့အိမ်မှာကကလေးကတက်နေတယ်ဆိုလို့ရှိရင်ဖေဖေမေမေတို့ကရောဘယ်လိုမျိုးနီးလန်းမမှန်နဲ့ဂရုစိုက်ပေးလို့ရလဲပေါ့ဆရာအဲ့ဒါလေးလည်းဝင်မြပေးပါအောင်ရှင်ဟုတ်ဟုတ်ကဲ့အဓိကတော့ဘာလဲဆိုတော့ဒီကျွန်တော်စပြီးပြောခဲ့ခေါင်းစဉ်တိုင်းပေါ့အဖျားပြီးတက်တယ်ဆိုတော့မတက်အောင်ဘာလို့လဲဆိုတော့အဖျားမကြည့်အောင်လုပ်အောင်ပေါ့နော်ကျွန်တော်ပြောလို့ပဲအဖျား300 300လေးကြီးလာရင်တက်တယ်ဆိုတော့စပြီးဖျားကလေးကအဖျားမကြည့်အောင်လုပ်ထားရင်တော့တက်နိုင်ခြင်းနဲ့တာပေါ့အဲ့တော့ပထမဆုံးဆေးရပါလဲဆိုတော့ကလေးစဖျားပြီးဆိုရင်ကိုကလေးကလည်းဒီတနေ့နဲ့9နှစ်ကြာအရွယ်လောက်ဖြစ်နေဆိုရင်ကိုစဉ်းစားထားမှာအဖျားကြည့်ခံလို့မရဘူးအဖျားကြည့်ရင်တက်သွားနိုင်တယ်အဲ့တော့ဘာလို့လဲဆိုတော့စဖျားကလေးကတင့်တော်တဲ့ဒီအဖျားကြာပြီပေါ့နော်ဥပမာကျွန်တော်သုံးတယ်ဆာရာတို့ထိုင်လီနောတို့ဒီပါစီတမောတွေပေါ့နော်အဲ့ဒီဟာကိုဒီကျွန်တော်ကျမိုက်ဝင်တဲ့ညွှန်တဲ့အတိုင်းသူ့အသက်ရွယ်နဲ့လိုက်အောင်တိုက်ရမှာ။ဘာလို့ဆိုအဲ့တိုက်တဲ့အချိန်မှာအရန်များလို့ရင်လေဒီကလေးကိုထိခိုက်တာရှိတာ။ဒီလိုတချို့ကြောင့်လည်းအရန်ကြောက်ပြီးအရန်နေတဲ့ပြဿနာရှိတတ်တယ်။ဘာလို့ဆိုသူတိုက်တဲ့နေ့ပါမှာလည်းနေပြီးတိုက်တယ်။အချိန်နေပြီးတိုက်တယ်။အရန်စေးတိုက်ရမှာကြောက်လွန်သွားတဲ့ခါကျလည်းဖျားတက်လာပြီးတက်တာရှိတာ။အဲ့တော့ဒီပမာဏကန်ကန်လေးတိုက်ရမယ်။အဖျားပူကြီးကိုတိုက်တိုက်ရမယ်။ပြီးတော့အရန်တက်လာတဲ့အချိန်ကျွန်တော်တို့ဒီရေချိုးပြီးလိုက်တာ၊ရေပဲတိုက်ပြီးလိုက်တာစသဖြင့်ပေါ့နော်။အဓိကတော့ဒီအဖျားကို300 300လေးထိမရောက်အောင်ကိုယ်တိုင်ထိန်းထားနိုင်ရင်တော့ဒီတက်တဲ့ SAT မရောက်ဘူးပေါ့နော်အဲ့တော့ဒီနောက်တစ်ခုကတော့ဗာလဲဆိုတော့ကိုကလုံနေတယ်တခုလွှဲရပဲဖြစ်ဒါမှမဟုတ် तू ကအဖျားအရင်ကြီးတဲ့သဘောရှိတဲ့တော့ဒီအဖျားကြီးလာပြီးတော့တက်သွားတက်သွားရဆိုရင်အဓိကကျွန်တော်ကဘာလုပ်လဲဆိုတော့ဒီတက်သွားတော့မှအဓိကဘာလုပ်လဲဆိုတော့ဘာမလုပ်ရအောင်လဲဆိုတော့တချို့ကျတော့ပါဇက်သေးကိုအလိုပေါက်ခဲ့ရရင်ရှောက်ထဲတယ်အဲ့လုံးဝလုံးလို့မရဘူးเนาะအခက်မင်းတီးသွားနိုင်တယ်တက်ရှိလမ်းကြောင်းပြေးသွားနိုင်တယ်နောက်တစ်ခုကဒီအရက်ထဲမှာပြောတဲ့ဟာတွေပေါ့ဘယ်အကျိုးကိုဆွဲလို့ဘယ်နောက်ကိုပုတ်တို့ဘယ်ခြေောက်ခြေမောက်ချူးသွားလဲရှိသေးတယ်ပေါ့เนาะအဲ့တော့အလကားကိုဒဏ်ရာရပြီးနာကုန်တာပဲရှိတာပေါ့เนาะအမှန်တော့ဒီတက်တဲ့ချိန်မှာပေါ်တော့ဒီရှာမကိုက်မိအောင်ဒီအသက်ရှူလိုက်ကြမပိတ်အောင်ဒီတိုင်းလေးပဲစောင့်ကြည့်နေလို့ရတယ်ပြီးတော့ရင်ဒီကလေးရဲ့ဒီကလေးကဒီချွဲရီထွက်တယ်အမြုပ်ထွက်တယ်အန်ကျင်တယ်ဆိုရင်ကလေးကိုဒီဘက်ဘက်ကလေးကိုစောင့်ပြီးတော့ထားလို့ရတယ်ဘာလို့တက်တက်ကြီးစောင့်လိုက်သူအန်နေတဲ့ဟာတွေကသူ့ရဲ့လေပြွန်ထဲဝင်သွားတာလို့ဒီအသက်ရှူလိုက်ကြမပိတ်သွားလို့ဖြစ်နိုင်တာအဲ့တော့တစောင့်ထားလိုက်ရင်ဘယ်လိုပဲဖြစ်သူချွဲမဲ့အတွက်အန်မဲ့ဒီအပြင်ကိုထွက်သွားတဲ့အတွက်အဓိကအသက်ရှူလိုက်ကြမပိတ်ဘူးဒါဆိုရင်အန်နေမရှိဘူးပေါ့နော်ဒီရှာကြီးကိုသွားနေရှာနေသွားနေချာမှာညံ့နေရှာကိုဖယ်ပေးတာမျိုးပဲလုပ်ရမှာပုံမှန်ဖြစ်တော့ဒီကိုက်မိတာမျိုးမရှိဘူးเนาะဒီသွားစေနေတယ်အန်ကျိနေတယ်ဆိုတာပြဿနာမရှိဘူးအဲ့တော့ကျွန်တော်တို့ပြောလို့ရအဖျားကြီးပြီဆိုရင်15မိနစ်ကျော်နိုင်ဝက်ဒီတက်နေဆိုတော့ကလေးကိုချီပြီးတော့ဒီဆေးရုံဆေးကောင်ရောက်အောင်သာပြေးပေါ့เนาะပုံမှန်ဖြစ်တော့ဒီနိုင်ဝက်လောက်ထိမတက်တဲ့ဘူးเนาะတခြားဒီဖျားပြီးတက်တာမျိုးပဲရှာဖြစ်တာဖြစ်နေတာပေါ့နောက်တစ်ခုကတော့ဒီဖျားပြီးတက်တယ်အဖျားကြီးရပြီအဖျားကြတော့တက်တာသွားတယ်15မိနစ်လည်းမကျော်ဘူးဒါဆိုရင်အရင်ဆေးပူဖို့တော့မလိုဘူးအလောတကြီးတီးဖို့တော့မလိုဘူးပဲဆေးရုံဆေးကတော့နီးရဲတော့ကိုကသွားနိုင်တဲ့အနေအထားမှာရှိရဆိုရင်သွားဖို့သွားတင်တယ်ပါအဲ့တော့မှကျွန်တော်တို့ကဒီဆေးရုံဆေးကမှာဒီကလေးကဒီထပ်ပြီးမတက်အောင်ကျွန်တော်တို့ကလူလာတင်ပေးရတာရှိတယ်เนาะပြီးရှင်းပြရတာရှိတယ်နောက်ပြီးသွားရင်ဒီစစ်ဆေးရတာရှိရပေါ့ဒီကလေးတက်တဲ့ဟာအမှန်ရဲ့လားအခုသူတက်ပြီးတဲ့အချိန်မှာပုံမှန်ဖြစ်ရလားပြီးတော့ဒီနားပြည့်ယူနေရပိုင်းရှိလားတခြားလက္ခဏာတွေပေါ့เนาะဒီတာမန်ဖျားတာမျိုးတွေလက္ခဏာတွေယောဂပြင်းထန်တဲ့လက္ခဏာတွေရှိလားစသဖြင့်ပေါ့ဒါတွေအကုန်လုံးစစ်ဆေးပေးလိုက်ရင်တော့ဒီကလေးတွေကဒီဖျားပြီးတက်တာအန်ဒီမရှိဘူးเนาะဟုတ်ကဲ့ပါဆရာအခုလိုမျိုးတည်တည်ချာချာရှင်းပြပေးသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင့်
ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ကလေးတွေဖျားပြီးတက်တက်တဲ့အကြောင်းအရာကိုဒေါက်တာကစ်ကနေပြီးတော့တိတိကျကျရှင်းပြပေးသွားခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။